preparation ခံစားရပြီဆိုရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကခင်မင်းရင်းနေတဲ့သူကိုရင်ဖွင့်ပြောပြဖို့လိုတယ်depression ဖြစ်ပြီးစိတ်ကြဝေဒနာခံစားရပြီဆိုတော့ ਨੇ သူတို့ကိုယ်တိုင်ကလည်း social withdrawal လို့ခေါ်တဲ့ဆရာတို့ကသူကသူအခန်းအောင်ပြီးတော့နေတတ်တာမျိုးတွေရှိတယ်ဘယ်သူနဲ့မှမပြောမဆိုတော့ဘဲ ਨੇ နေတတ်တာမျိုးတွေရှိတယ်အိမ်တွင်ပုန်းသွားတာမျိုးတွေလည်းရှိတယ်အဲ့လိုပဲအလုံးမလုံးနိုင်တော့အလုတ်သေးကိုမသွားနိုင်တော့တာရှိတယ်ပြောရမယ်ဆိုလို့ရှိရင်ဟလာနေတတူပါအလုတ်တွေမလုံးနိုင်တော့ဘူးလူမှုရေးတွေเนาะအလုတ်ဂိုင်းတွေကျောင်းသားဆိုရင်ပညာရေးတွေဒါတွေပါထိခိုက်တဲ့အဆင့်အထိရောက်လာပါတယ်ဘာလို့ depression လို့ယောဂတက်လိုက်တာ ਨੇ ဒီဓာရီဒီနေတတူဘာလုပ်ငန်းတွေမလုပ်နိုင်တော့ဘူးလူမှုရေးတွေစီးပွားရေးတွေဟလာပညာရေးတွေအားလုံးကထိခိုက်သွားတယ်အဲ့တော့အဲ့လိုထိခိုက်သွားတဲ့အချိန်မှာသူကိုယ်တိုင်ကတော့အကူအညီတောင်းဖို့ကုသဖို့ကိုပြောတာတော်တော်နည်းပါတယ်အထူးသဖြင့်ကြာလို့နိုင်ငံမှာစိတ်သက်ကြရတယ်ဆိုတာဒါအားနည်းမှုပဲဆိုပြီးတော့ကြတော့ဘယ်သူမှမပြောဘဲနဲ့တိတ်တိတ်လေးနေတာရှိသလိုစိတ်ကြမ်းမာရေးဆရာဝန်တွေစီတွားဖို့ခက်ခဲနေတတ်ကြပါတယ်ကိုယ်တော့ကပို့ပြီးတော့ခက်ခဲပါတယ်ဒါကပဲဆရာတို့ကစတစ်မာလို့ခေါ်တာပေါ့စတစ်မာလို့ခေါ်တာပေါ့အဲ့တော့အဲ့ဒီစတစ်မာကအခုနောက်ပိုင်းမှာမြန်မာနိုင်ငံမှာရှိတဲ့ဟလာပညာတတ်အတိုင်းဝိုင်းနဲ့ဟလာချမ်းသာတဲ့အတိုင်းဝိုင်းတွေတော်တော်များများမှာတော့ဒါမျိုးမရှိတော့ဘူး depression ရှိရင်ကုရမယ်ကုရင်ပျောက်မယ်ပျောက်လို့ရှိရင်စီးပွားရေးတွေလူမှုရေးတွေပညာရေးတွေပိုလုံးနိုင်မယ်ပိုလုံးနိုင်ရင်ပိုအောင်မြင်နိုင်မယ်စောစောပြောသလိုဟလာအောင်မြင်တဲ့သူတယောက်ရဲ့နောက်မှာစိတ်သက်ကြတဲ့ဝေဒနာခံစားရတာရှိတယ်ဆိုတဲ့စကားအတိုင်းအောင်မြင်မှုအတွက်ကကုသမှုစပြီးတော့ရှာလိုက်တဲ့နေရာအောင်မြင်မှုလမ်းစပေါ့ခြေလှမ်းလိုက်တာပဲဖြစ်ပါတယ်အဲ့တော့ဒီလိုမျိုး depression ခံစားရပြီဆိုရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကခင်မင်ရင်းနေတဲ့သူကိုရင်ဖွင့်ပြောပြဖို့လိုတယ်အဲ့ကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းတွေကအရန်ခင်မင်ရင်းနေရတဲ့သူကိုရင်ဖွင့်ပြောပြတာမျိုးမဟုတ်ရင်လေကိုယ့်ရဲ့မိသားစုဆွေမျိုးတွေကကိုယ်ယုံကြည်တယ်စိတ်ချတယ်ကိုယ်ချစ်တယ်လေးစားတယ်ခင်တယ်ဆိုတဲ့သူကိုရင်ဖွင့်ပြောပြလို့ရှိရင်လေအဲယောဂါဖြစ်ခါစားမှာအဲ့လိုရင်ဖွင့်ပြောပြလိုက်ရင်ကိုပဲတက်တာမှုတော်တော်လေးရပါတယ်။ဒါပြီးတော့ဆရာတို့ဟလာဆရာတို့နိုင်ငံမှာဟလာဗီရင်ဆရာတွေရှိတယ်၊နတ်ဂရိုတွေရှိတယ်၊ကြားမြင်ဆရာတွေရှိတယ်ဆက်သဖြင့်ဒီလိုမျိုးဆရာတွေကလည်းဒါ psychotherapy စိတ်ကူထုံးပေးတဲ့ဤတစ်မျိုးလိုပဲသူတို့စီမှာသွားပြီးတော့ရင်ဖွင့်လိုက်ပြီးတော့အခက်ခဲတွေကိုပြောပြပြီးတော့ကြတော့အကူအညီတွေရပဲအဆင်ပြေသွားမယ်ဆိုလို့ရှိရင်လည်းဒါတွေကလည်းဟိုဘာပဲပြောစိတ်ကြဝေနာခံစားရတဲ့သူတွေအကျိုးတက်ရောက်မှုအနည်းအချင်းတော့ရှိပါတယ်။နောက်တစ်ခုကတော့ဘာသာရေးနဲ့ပတ်သက်တဲ့ဆရာတော်ကြီးတွေစီသွားတာတို့ချတ်စ်တို့မော်လ်ဘီဆရာတွေစီသွားတာတို့စားတယ်ဘာသာရေးနဲ့ပတ်သက်တဲ့ခေါင်းဆောင်တွေဟိန္ဒူဆိုလဲဟိန္ဒူမှုပေါ့ဗုဒ္ဓဘာသာတို့ဆရာကြီးတွေစီမှာသွားပြီးတော့ရင်ဖွင့်ပြီးတော့ကြတော့ကိုယ့်ရဲ့အခက်ခဲတွေတင်ပြရင်းနဲ့ဒါမှမဟုတ်လေသူတို့စီကတရားတွေဘာတွေနိုင်ရင်းနဲ့လဲတက်တာသွားနေတာတွေရှိသလိုစောစောကပြောတဲ့ကောင်ဆယ်လာစီစီသွားပြီးတော့ကြတော့ရင်ဖွင့်အကူအညီတောင်းတာမျိုးတွေလဲကုသတာမျိုးတွေလဲလုပ်နိုင်ပါတယ်သို့တော့ဒါတွေကအပျော့စားနဲ့ဖြစ်ခါစားမှာကုလို့ရတဲ့ကုထုံးတွေပဲဖြစ်ပါတယ်နည်းနည်းယောဂါပြင်းထန်လာပြီးဟလာ mild depression ဆိုရင်တော့ psychotherapy နဲ့ counseling လောက်နဲ့အသက်သာနိုင်ပြီမဲ့ moderate to severe depression ရပြီဆိုရင်တော့ဆရာဝန်တွေစီကိုသွားကိုသွားမှာဖြစ်ပါတယ်အနည်းဆုံးကိုယ့်ရဲ့အထွေထွေယောဂကုဆရာဝန်ကိုယ့်ရဲ့ GP ကိုယ့်ရဲ့မိသားစုဆရာဝန်နဲ့ရင်ဖွင့်ပြီးတိုင်ပင်ရမှာဖြစ်ပါတယ်မိသားစုဆရာဝန်က तू ဝါသနာပိုင်ဝါသနာပါတယ်လို့ तू ကုနိုင်ရင်ကုနိုင်တယ်လို့ဟလာသူ့စီမှာရင်ဖွင့်ရင်းနဲ့ဟလာတက်တာသွားနိုင်တာမျိုးတွေရှိသလိုမိသားစုဆရာဝန်ကသူပေးနိုင်တဲ့အခြေခံစိတ်ကြဝေဒနာတက်တာစီတဲ့ဆေးတွေပေးရင်လည်းတက်တာပျောက်ကင်းနိုင်တာမျိုးတွေရှိပါတယ်အဲ့တော့မိသားစုဆရာဝန်အနေနဲ့တက်တာပျောက်ကင်းအောင်ကုလို့ဟလာမရတော့တဲ့အခြေအနေရှိနေပြီဒါမှမဟုတ်သူကိုယ်သူအနေရပြုတာမျိုးတွေသူ့ရဲ့အသက်ကိုအနေရပြုလာတဲ့အခြေအနေမျိုးတွေရှိနေပြီဆိုရင်တော့ဒါစိတ်ကြမ်းမာရေးဆရာဝန်ကြီးတွေစီကိုပို့ကိုပို့ရမှာဖြစ်ပါတယ်အဲ့လိုပို့ပြီးတော့ကြတော့စိတ်ကြမ်းမာရေးဆရာဝန်ကြီးတွေဒီမှာစိတ်ကူထုံးနေရောစေဝါကုထုံးနေရောပေါင်းဆက်ပြီးတော့ကုသလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ယောဂဝေနာအမြန်ဆုံးပျောက်ကင်းသွားပြီးတော့လူမှုရေးတွေရောပညာရေးတွေရောစီးပွားရေးတွေရောအကောင်ဆုံးဆက်လက်ပြီးတော့အောင်မြင်အောင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ဗျာစိတ်ကြမ်းမာရေးပြဿနာတွေထဲမှာတော့ depression ကအဲ့လိုမျိုးကိုဘွားယူအဆုံးသတ်ပြစ်လိုက်မယ်ကိုအဆုံးစီရင်ပြစ်လိုက်မယ်ဆိုတော့အတွေးတွေဝင်လာတတ်တယ်လို့အဲ့လိုမျိုးစီစဉ်သွားတတ်တာမျိုးတွေလည်းရှိပါတယ်ပြောရမယ်ဆိုလို့ရှင် depression ကစောစောကပြောသလိုပဲဆရာတို့ကဘာပေါ်မှာတန်300ကျော်လောက်ကစိတ်ကြဝေဒနာခံစားနေရတယ်ဒါကသိတဲ့သူတွေမသိတဲ့ဆရာဝန်တွေစီလည်းမရောက်အခန်းထဲမှာပဲအောင့်နေတဲ့သူတွေနဲ့ပေါင်းလိုက်လို့ရှင်တော့တန်300ကျော်မကတော့သူတွေဒီ depression ဆိုတဲ့စိတ်ကြဝေဒနာခံစားနေရမယ်ဆိုတာအသေးချာပဲဖြစ်ပါတယ်အဲ့တော့စိတ်ကြဝေဒနာခံစားရပြီဆိုရင်လူမှုရေးစီးပွားရေးပညာရေးအဆအဆရရ
ठीक है द्वारे छोयें द्वारे धीमी दासु द्वारे ठीक है डा छोयें ना ने ने मोबु तू ये पावने तू ये नहीं ना लाभिरो ठीक है डे अलो ठीक है डे द्वारे इसे क्या हुई ना कंसारे दूधिया सीबी सोयें अरे सीधे दूले पावने जिंग आ मिदासु री स्विमिदाजने तंगे जिंग बंदने वाई बिरो कुनी पांबो जाबो लोदलो तू कुराने आले शेव सूर्य सूर्योदय टाइम ला डिप्रेशन पे नहीं रहा सीधा जाने रहा ना ना गो कनाली सो डाबे ठीक है बुबी टूट दे हरियो शिव सभी लोग लामे सूर्य ये जने को पे नहीं लोचिंग को लिया उसे जेम खंजा वाने को ये मिदाजुरी बेसुरी तंगे जने खेमें जाऊं दूरी आगू यारे लीजा आरे दूरी हो जेम्पुए माँ टाइमे सोवारे डिप्रेशन या लोचे सेक्चर माये से आऊं नीचे जो अम्यां तो न्यूम्बो बेबी रो कुदामुरी कहीं लोचे अम्यां तो अकाउंटों पे बिरो को ये मिदाजु डायो को डायो को नेंगां डायो अकाउंटों स्वास्थ्य नंदे दूरी आ अम्यां तो स्वास्थ्य नंदे दूरी पिलाजा मामले बाहुलो प्योचे मारे या सीफ़म caring for well-being